ပြင်းလာတဲ့နေရာဒီမှာအေကွန်ဒါမှမဟုတ်ပန်ကတစ်လုံးမပါဘဲနဲ့အိပ်ပျော်ဖို့ဆိုတာအဆင်ပြေလာပါဘူး။ဒါဆိုရင်တညာလုံးပန်ကဖွင့်ပြီးအိပ်ဖို့အဆင်ပြေပါမလား။ကျမရေးကိုရောထိခိုက်နိုင်သလားစတဲ့မိကုံးနေတဲ့ရုပ်ထွေးနေမှာပါ။ကျမရေးနဲ့ပတ်သက်တဲ့စောင်းမားတွေကိုစိုက်နှစ်သက်တယ်ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။အနောက်နိုင်ငံတွေမှာ white noise ဆိုတဲ့အရာကိုတနည်းကျကျသုံးလာကြတာတွေ့ရပါတယ်။ white noise ဆိုတာဘာလဲ။လူတချို့ဟာတိတ်ဆိတ်ငြင်းသက်နေချိန်မှာအိတ်မပြောတတ်ကြပါဘူး။စူညံတဲ့တချို့ကိုကြားနေရမှသာအိတ်ဆက်တတ်ကြပါတယ်။အဲ့ခါမှာအတန်အထုကိုဖန်တီးပေးနိုင်တဲ့ white noise machine တစ်ခုမှာတဝီဝီမြည်တဲ့အတန်တွေကြားနိုင်ပါတယ်။ထို့အတန်တွေရဲ့အကူအညီနဲ့နှိမ့်ချစွာအိတ်ဆက်နိုင်ကြပါတယ်။တင်းရဲ့ internet, Google, YouTube တို့ကိုအသုံးပြုပြီးWhite noise လို့ရိုက်ထက်ရှာဖွေနိုင်ပါတယ်။ဒါဆိုရင် white noise ဆိုတာဘလို့အတန်လဲသိနိုင်မှာပါ။ပန်ကားကထွက်တဲ့အတန်ဟာ white noise နဲ့အနည်းစားဆုံးတူတာကြောင့်ပန်ကားဖွင့်ပြီးအချင်းအဖျင်းစူညံတဲ့ကြားမှာအိပ်ပျော်တတ်တဲ့သူတွေအတွက်အဆင်ပြေစေပါတယ်။ဒါကတော့ရှင်းပါတယ်။အိပ်နေစေဖို့ပန်ကားဖွင့်ကြတာပါ။အေကွန်လောက်တော့မအေးပင်မဲ့လဲဘာမှမဖွင့်ထားတာထက်တော့အများကြီးအပူတက်တာပါတယ်။ပန်ကားတစ်ခုကိုအေကွန်မျိုးဖြစ်အောင်ပြုလုပ်နိုင်သလားဆိုတာဆက်လက်ပြောပြပေးပါမယ်။ရေ၄-၅ဘူးလောက်ကိုယူပါ။တဘူးချင်းစီကိုအိမ်၃စားလက်ဖက်ရည်စွန်း၂စွန်း၃စွန်းထည့်ပါ။ရေဘူးတွေကိုရေကက်တက်တာအပေါကန်နဲ့ထည့်ပါ။အဲ့တော့မယ်ဆိုရင်ထိုရေဘူးတွေကိုဗန်းတစ်ခုပေါ်တင်ပါ။ရေတွေအောက်ကိုစီးကြမှာကိုကာဝယ်ခြင်းတဲ့သဘောပါ။ဗန်းကိုပန်ကားရှေ့ထားပါ။ပန်ကားဖွင့်ပါ။ထွက်လာတဲ့လေဟာအေးမြနေပါလိမ့်မယ်။မနေ့ကျရင်ရေးပြန်ခဲ့ပါနေတိုင်းထိုးနည်းအတိုင်းထုတ်သုံးနိုင်ပါတယ်အေကွန်နဲ့အနည်းဆက်ဆုံးအိမ်မာတွင်ပြုတ်လုံနိုင်တဲ့လွယ်ကူတဲ့နည်းလမ်းမှာမှွေရံထဲမှာအိတ်တက်သူတွေအတွက်မှွေရံဟာစောင်းထဲမှာအိတ်ဆက်ညံ့ညောနိုင်ပေမဲ့နွေရာသီဆိုရင်တော့မတွေ့ရဲစရာပါပန်ကားနဲ့အိတ်ချင်းဟာအေကွန်လောက်မအေးနိုင်ပေမဲ့ဒစီတစ်ပိုင်းတော့အကူအညီရနိုင်ပါတယ်အလုံးပိတ်ထားတဲ့အခန်းဟာနွေရာသီမှာအပူတန်းကြောင့်အနံတမျိုးထွက်နေနိုင်ပါတယ်အလုတ်ကပြန်လာလို့ဖွင့်ကြည့်လိုက်ရင်အနက်တမျိုးရှိနေတယ်လို့ခန်းစားမိပါပါ။ညအချိန်မှဆိုပို့ဆိုမှာပါ။ပန်ကားဖွင့်ထားပြီးအိတ်ဆက်ခြင်းဟာအခန်းထဲမှာရှိတဲ့လေတုကိုထိမ့်ညိပေးနိုင်ပြီးအနက်အသက်ကင်းစေမှာပါ။ပန်ကားနဲ့အိတ်ဆက်ခြင်းရဲ့မကောင်းတဲ့အချက်တွေကရောဘာတွေဖြစ်မလဲဆိုရင်ပန်ကားလဲပြီးမိမိစီကိုရောက်လာတဲ့အခါအခန်းတစ်ခန်းလုံးမှာရှိတဲ့အမုံမွားတွေနဲ့ဖုံဖုံတွေကကပ်ပါလာမှာပါ။တရားအလွယ်တကူဓာတ်မတက်တဲ့သူတယောက်ဖြစ်မယ်ဆိုရင်ဒါမှမဟုတ်ပန်းနာရင်ကျက်ယောဂါရှိသူတယောက်ဆိုရင်ဖုံမုံတွေကြောင့်နှာစီးချောင်းဆိုးခြင်းနဲ့ရင်ကျက်ခြင်းတွေခံစားရမှာပါပန်းကမဖွင့်ခင်မှာပန်းကရဲ့ဇကာဒလက်စားတဲ့နေရာတွေကဖုံမုံတွေကိုအရင်ပြအောင်တုတ်တင်ပါတယ်ပန်းနာရင်ကျက်သမားတွေကတော့ပန်းကနဲ့အိပ်မယ်ဆိုရင်သတိကြီးစွာထားဖို့လိုပါမယ်ပန်းကလေးဟာလေပူပါအရေပြားကို၆တွေ့စေနိုင်ပါတယ်လိုရှင်းတဲ့ရေဓာတ်ဖြစ်ပြီးတဲ့ moisturizer cream မျိုးလိမ့်ပေးပြီးဒီပြဿနာကိုဖြေရှင်းပေးနိုင်ပါတယ်မြက်ကမှမချိုပဲအိတ်တက်သူတယောက်အတွက်လဲပန်းကားလေးရမျက်လုံးကို၆တွေ့ရရစေနိုင်ပါတယ်။ပန်းကားဖွင့်ဖွင့်မဖွင့်ဖွင့်မြက်ကမှကိုတော့အိတ်ရင်ချုပ်ဖြောင်းချုပ်ပါ။ဗစက်ဖွင့်ပြီးအိတ်တက်သူတွေဟာလဲပန်းကားကလေဗစက်ထဲရောက်လာတဲ့အခါဂရင်း၆တက်ပါတယ်။အနည်းမှရေတခုယူထားပြီးအား၆တက်အခါရေတော့ပါ။ပန်းကားလေးဘူဟာအသက်ရှူလမ်းကြောင်းကို၆တွေ့စေပါတယ်။၆တွေ့လာတဲ့အသက်ရှူလမ်းကြောင်းကိုထိမ့်ညှိဖို့အချွဲတွေထွက်ပေးရပါတယ်။ဒီခါမှနှာရည်ယူခြင်းနဲ့ကောင်းကင်ချင်းတွေဖြစ်လာတတ်ပါတယ်။ဖြားနာနေရင်တော့ပန်းကားကိုတက်နိုင်သမျှအသုံးမပြုတာကောင်းပါလိမ့်မယ်။လေးတွေတစုတစည်းနဲ့တဟုန်တို့တိုက်တဲ့အခါမှာကြက်သားတွေတောင့်တင်းပြီးကြက်တက်တာမျိုးတွေတောင်ရှိနိုင်ပါတယ်။မျက်နှာနဲ့လေဘင်းနားမှာပန်းကားဖွင့်အိတ်သူတွေဆိုအနက်လင်းတဲ့အခါလေဘင်းကြက်သားတွေတောင့်တင်းနာကျင်နေတာကိုခံစားရတတ်ပါတယ်။ပူပြင်းလာတဲ့နေရာဒီမှာအေးလူလူအိတ်ဆက်နိုင်ဖို့ဈေးတက်တက်တာနဲ့ထိရောက်တဲ့နီလန်းကတော့ပန်းကားဖွင့်အိတ်တာပါ။ကောင်းကွက်တွေရှိသလိုစိုးကျိုးတွေလည်းရှိပါတယ်။ကျမ၏ပြဿနာတွေကိုကြိုတင်ကာကွယ်တဲ့အနေနဲ့ပန်ကားကိုပတ်ချက်လေလှည့်တာမျိုးနဲ့တိုင်မာပေးပြီးအချိန်အကန့်အသတ်နဲ့ဖွင့်အိပ်တာမျိုးတွေပြုလုပ်နိုင်ပါတယ်။ဒီဆောင်မကို Hello Hack Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။